Hello, my name is Lava. Today, you know, I'm going to talk about my YouTube channel. I'm going to talk about my YouTube channel. I'm going to talk about my YouTube channel. I'm going to talk about CMD, Command Pro. Command Pro is going to talk about CMD. I'm going to talk about CMD. Command Pro is going to run as administrator. I'm going to talk about my administrator. USB drive ရဲ့မှာဖြစ်ပါတယ်။မိမိတို့ရဲ့ USB drive ကိုကြည့်ပြန်တယ်။ဒီစပီစီကိုနှိပ်ပြီးပို့လိုက်ပါမယ်။ပထမဆုံးရင်USB drive လက်တာ app ဖြစ်ပါတယ်။ကျွန်တော်တို့app ထဲကိုနှိပ်ဝင်လိုက်ပါမယ်။ဒီ app ကလာစပြီးရိုက်ဝင်လိုက်ပါမယ်။အဲဒီရောက်ပြီဆိုရင်တော့ဒီ ဒါတော့အလန်ကီအန်အန်ကီနားတော့အလန်ကီအန်အက်စ်အန်အေးအာနောက်တော့လာအက်စ်လက်ဒီလက်အန်ရပြီးတော့အဲ့လားခေါ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒါဆိုရင်တော့ကျွန်တော်တို့မဟုတ်စီရီယာအဲ့ဒါဖြစ်နေတဲ့နေရာတွေကိုမြင်ရပြီဖြစ်ပါတယ်အလုံးမဲရှုပ်ကပိုင်းရအနေမှာဂိမ်းဝေးချပါစီအလုံးကိုပြည့်စုံတင်ပါတယ်